ကာရှိစီမှာလည်းချာဂရာမကြံတော့တာကြောင့်သူထပ်ပြီးသုံးရင်ချာဂရာကုန်ပြီးတည်ရမယ်ဆိုတာကိုသိပေမဲ့သတင်းသွားပေးမဲ့ချိုဂျီကိုကာကွယ်ဖို့အတွက်သူ့ရဲ့မန်ဂန်ကိုရှာရင်းငန်းကိုထုတ်လိုက်ပါတယ်ပြီးရင်နောက်လက်ကျန်ချာဂရာနဲ့ချိုဂျီနောက်ကိုလိုက်နေတဲ့ဒုံးကြီးကိုအာသာဒမန်ရှင်းကိုပို့ပစ်လိုက်ပါတယ်ဖိန်းကလည်းခါကာရှိကထန်နိုပစ်လိုက်တဲ့တန်ချောင်းကိုအဲလီလန်နဲ့ရှောင်ခဲ့တာဖြစ်ကြောင်းရိပ်မိသွားပြီးနောက်ဒီတစ်ခါတော့တကယ်မှောက်သွားပါတယ်ခါကာရှိကလည်းဒဇက်ဇက်တုံးကြီးနေရင်းမဲ့သူ့ရဲ့နောက်ဆုံးအချိန်မှာအိုဘီတိုနဲ့ရင်းကိုတတိယနေခဲ့ပါတယ်အခုချိန်မှာအိုဘီတိုပြောသလိုသူ့ရဲ့မျက်လုံးကနေတစ်စစ်အနာဂတ်ကိုကြည့်ဖို့မဖြစ်နိုင်တော့ပဲရင်းကိုလည်းမကာကွယ်နိုင်ခဲ့တာကြောင့်သူ့ကိုခွင့်လုပ်ပေးဖို့သူ့ရဲ့အဖွဲ့သားတွေအားလုံးကိုပြောလိုက်ပြီးမင်းတို့နောက်ကိုလိုက်ခဲ့မယ်လို့ရေရွတ်လိုက်ပါတယ်သွားနေရင်လည်းမီးပုံလေးတစ်ခုပေးမှလူတယောက်ကိုတွေ့လိုက်ရပြီးအဲ့ဒါကတိတ်ဆုံးသွားပြီဖြစ်တဲ့သူ့ရဲ့ဖေကိုနိုဟာရဲ့အဆွဲပြူဖြစ်နေပါတယ်ဆူနာတွေကလည်းခါဆူယူဟာတစ်စင်ခါကာရှိကရွာအတွက်အသက်ပေးသွားပြီဆိုတာကိုသိလိုက်ရတာကြောင့်ဒေါသထွက်လာပြီးကြောက်တိုင်တစ်ချောင်းကိုထိုးခွဲလိုက်ပါတယ်အဲ့အချိန်မှာသတင်းလာပို့တဲ့ချိုဂျီရောက်လာကဖိန်းရဲ့စွမ်းရည်နဲ့ပုံစံအားလုံးကိုပြောပြနေပြီးဖိန်းကဂျူဆုတစ်ခါသုံးပြီးတိုင်းနောက်တစ်ခါသုံးဖို့9စက္ကန့်အချိန်ယူရတဲ့အကြောင်းအဖိုးတန်တဲ့အချက်လက်တွေကိုတင်ပြပါတယ်ဆူနာတွေကလည်းခါဆူယူဟာတစ်စင်ဒီအကြောင်းကိုအားလုံးသိအောင်ပြောပြလိုက်ပြီးနောက်ချိုဂျီကသူ့အဖေနဲ့ခါကာရှိတိုက်ပွဲမှာကြာသွားပြီဖြစ်ကြောင်းနဲ့ဒီသတင်းကိုပေးနိုင်ဖို့အနစ်နာခံခဲ့ကြတာဖြစ်ကြောင်းပြောပါတယ်ဆူနာတွေကတော့ချိုစာရဲ့ချာဂရာကရှိနေသေးတဲ့အတွက်ဆေးရုံကိုအမြန်ခေါ်သွားရင်ရနိုင်ကြောင်းပြောလိုက်တာကြောင့်သူ့အဖေတို့ချိုဂျီကပြောသွားပါတယ်ခါကာရှိစန်ဆဲအကြောင်းလဲမေးလိုက်တဲ့အချိန်မှာဆူနာတွေကဘာမှမပြောဘဲလှည့်ထွက်သွားခဲ့ပြီးခါကာရှိကတော့တိုက်ပွဲအတွင်းမှာခေါင်းမငုံပဲရှီနိုဘီဆန်ဆန်ကြာဆုံးသွားခဲ့ပြီဖြစ်ပါတယ်